Hello ကျေးရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြီးထုံးစံတိုင်းပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဗာလာ3ရက်နေ့ရဲ့နေ့လည်ခင်သတင်းတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလိုရင်းတိုရှင်သတင်း3ပုဒ်ကနေစလိုက်မယ်နော်ပထမအဆုံးသတင်းကတော့ရေဦးမြို့မှာရေစခန်းကိုဒရုန်းပုံသီးချတိုက်ခိုက်လို့စစ်အုပ်စု4ယောက်မတားပေါ်သွားပြီးလိုင်းခန့်တွေမီးလောင်ပျက်စီးသွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ရတဲ့တဲ့ဘုတ်ကတော့ PV ကိုင်ဆောင်ပြီးပြပထွက်ခွာမိသူများကိုစစ်ကောင်စီကထပ်မံတင်းကျပ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့တော့ဒီစစ်ကောင်စီက PV ထားတဲ့သူတွေပေါ့နော်။အဲဒီနိုင်ငံခြားကိုသွားမဲ့သူတွေကအခုချိန်မှာတော်တော်လေးကိုကြက်တဲနေတဲ့အခြေဖြစ်ပါတယ်နော်။ဒီလေခွေးကိုရောက်ပြီးမှပေါ့နော်။လေမစီးရပဲနဲ့လှည့်ပြန်သွားတဲ့သူတွေအများကြီးဖြစ်နေပါတယ်။အဲ့တော့ PV ကိုင်ဆောင်တဲ့သူတွေအခုချိန်မှာတော့စစ်ကောင်စီကတင်းကျပ်တဲ့အတွက်သွားလို့လာလို့အဆင်မပြေသေးတဲ့အခြေဖြစ်ပါတယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့တီပေါ်ခမရ933534တက်ကိုတိမ့်ပိုက်ပြီးနောက်စစ်ကောင်စီရဲ့အလောင်းတွေတိမ့်ဆဲရမိပြီးစစ်တုံးမန်းတွေဖမ်းဆီးရမိဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့စက်တင်ဘာလ14ရက်နေ့ကပြန်လည်စတင်ခဲ့တဲ့တီပေါ်မြို့တိုက်ပွဲမှာလက်ရှိတအောင်ဘက်ကနေစစ်ကောင်စီရဲ့ခမရ933534တက်ရင်းကိုတိုက်ခတ်တိမ့်ပိုက်ရရှိတဲ့အနေအထားလေးပဲဖြစ်ပါတယ်နော်ကဲနောက်ထပ်သတင်းပုဒ်ကတော့သတင်းတူးလေးပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ရဲ့ fighter ကြီးပေါ့နော်မာကိုစီပေါ့နော်ဘက်ထရီဒေါမီအင်ဂျင်ပါဝါကျသွားလို့ဆိုပြီးမှဆေးကိုရောက်နေတဲ့ဒီဓာတ်ပုံလေးပေါ့နော်သူ့ page မှာတွေ့တာဖြစ်ပါတယ်နော်အဲ့တော့တော်တော်လေးပင်ပန်းပြီးမှဆေးကိုရောက်သွားတဲ့အချိန်ကြီးဖြစ်ပါတယ်အရန်ကြီးတော့မစိုးရင်ရပါဘူးနော်အဲ့တော့ဘာပြောကိုစီလိုလိုမျိုးပေါ့နော်ဒီတော်လိုင်းရေးဘက်တော်သားပေါ့နော်ထောက်ဖို့တယောက်ခုလိုမျိုးအာကြမ်းမကြမ်းမာတာပေါ့နော်စိတ်မကောင်းပါဘူးနော်အမြန်ဆုံးကြမ်းမာပါစေလို့ကျွန်တော်ဒီကနေဆုတောင်းပေးလိုက်ပါတယ်နော်ကဲနောက်ထပ်ကြည့်ရမှာတော့ကျွန်တော်တို့ဒီမလေးရှားကကိုဘိုးပေါ့နော်ဒီမေအောင်လိုင်ရဲ့ဒီ EAR ဒီတိုင်းသားအဖွဲ့တွေပေါ့နော်တွေ့ဆုံဆွေးနွေးဖို့ကိစ္စသူပြောတဲ့ဟာကိုသူတို့ဘက်ကအမြင်လေးပေါ့နော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ကျွန်တော်တို့တွေ့နေရတယ်အဲမေအောင်လိုင်ဘက်ကဆွေးနွေးဖို့စာတွေထုတ်တာဒီတခြားကျွန်တော်တို့တိုင်းသား EAR တွေဘက်စာတွေထုတ်တာတွေစသည်ဖြစ်ပေါ့အများကြီးမြင်ရတယ်အဲ့ဒါတွေကိုကျွန်တော်မိတ်ဆွေဒီတငယ်ချင်းတွေအတိမိတ်ဆွေတွေရပါတော့ကျွန်တော်မေးပါတယ်ကိုဘကျော်ဗီဒီယိုဖိုင်လေးမလို့လားလေချပြီးအဲ့ဒါလေးတွေကိုဘယ်လိုမြင်လဲတဲ့လုပ်ပြပါအောင်ဆိုတော့အကျွန်တော်လည်းထုတ်တယ်ဒီတော့တွေ့နေရမှာအားတော့လေမလုပ်ဖြစ်ဘူးအဲ့တော့အခုတော့ကျွန်တော်အချိန်လေးခဏယူပြီးတော့ဒီဗီဒီယိုဖိုင်လေးကိုလောက်တာပါအဲ့တော့ရိုးရိုးလေးပဲပြောကြရအောင်နော်ကျွန်တော်တို့လည်းရိုးရိုးရင်းတူရှင်းပေါ့အခုမင်းအွန်လိုင်းနေဖိတ်ခေါ်တယ်ဖိတ်ခေါ်တဲ့စာအစာချုံးမပြူအဲတိုင်းတာတက်ကိုင်းနေအချမ်းဖတ် PDF တိဖိတ်ခေါ်တာဖိတ်ခေါ်တဲ့စာမှာနော်ရေးရတာအချမ်းဖတ် PDF ကဲဟုတ်ပါပြီအဲ့ဒီရည်နေဟိုအဲ့လိုစပြီးဖိတ်ခေါ်တယ်ကဒီကောင်ဘာကောင်မဟုတ်လို့လဲအပေါ်စီးရတယ်ဒီကောင်ကစစ်ရှုံးနေတဲ့ကောင်လက်ရှိကျွန်တော်တို့ဘက်ခြံကနိုင်နေတဲ့လူတွေသူကလေးလေးစားစားဖိတ်ခေါ်ရမှာဖိတ်ခေါ်ရတဲ့ဆိုရင်တော့မအဲ့လိုပုံစံမျိုးမဟုတ်ဘူးဟုတ်တယ်အဲ့ဒါကိုဆွေးနွေးဖို့အတွက်သူတို့ကဖိတ်ခေါ်ကျင်တဲ့ဖိတ်ခေါ်ကျွန်တော်တို့ကလည်းလက်နက်ကိုသူချပြီးတော့လက်နက်လေးစွန့်ပြီးတော့သူဆွေးနွေးပွဲကိုတတ်ရအောင်စောက်ယူနေတဲ့ကောင်မှမပါဘူးဟိအောင်ကပူသီးလားငါတို့ဘက်ခြံမှာနောက်တစ်ခုအရင်မဆွေးနွေးနဲ့အောင်မင်းတို့ခုဆွေးနွေးပွဲအဖိတ်ကိုဘာလို့ထွက်လဲဆိုတာငါတို့ကသိပြီးသားမင်းတရားရဲ့ဖိအားကြောင့်ဒီစာအုပ်မင်းထုတ်တာတရုတ်ကနေပြီးတော့အလုံးပါဝင်တဲ့ရွေးကောက်ပွဲလုပ်ပြီးတော့နိုင်ငံရေးကိုနိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှင်မှုရောတရုတ်ကကောင်းကောင်းဖိအားပေးပါတယ်မင်းတို့လိုချင်တာကပေးလိုက်တဲ့ MDA တွေနဲ့အနာဟုံးနည်းဖြစ်ဖို့အဲ့လိုအနေအထားမျိုးမင်းရအောင်မင်းဖြစ်တယ်လို့လုပ်တာမင်းသာတကယ်စိတ်ဆန္ဒရှိရင်ရေတက်နေတဲ့အချိန်မှာလာရှုလို့နေရာမျိုးဘုံသွားမခြင်းနေမင်းဘုံတကယ်တော့မင်းလာရှုပြန်သိမ်းလို့ရတာမရဘူးလေတမီးသက်သက်ပြည်သူလူထုကိုမထိခိုက်ရလို့တဲ့အဲ့ပြည်သူလူထုတွေဟာဒါ PDF တွေရှိနေလို့စစ်တပ်ဘုံလက်ချဲတဲ့ခါကျတော့ငါတို့အိမ်နေပြိုတယ်ငါတို့တွေကောင်းကောင်းမနေရဘူးအဲ့လိုပုံပေါက်အောင်မင်းလုပ်တာအဲ့လိုမျိုးရုံမာတဲ့ကောင်မျိုးကမင်းကဆွေးနွေးဖို့ငြိမ်းချမ်းရေးအတွက်ဆွေးနွေးဖို့မင်းကအဲ့လိုဖိတ်ခေါ်တာတော့ပြောစမ်းပါကွာဟာတခြားကောင်ကပူရအေးပြက်တယ်ကွာဘယ်ကောင်မှမလာဘူးမင်းလုံကောင်မျိုးဟုတ်လားမင်းစေတနာမှန်မှုလို့သေးတယ်မင်းလုံကောင်မျိုးစေတနာမှန်မှုကလင်ကချစ်ကဒီလိုမျိုးဖိတ်ခေါ်တာကိုလာဖို့ကငါတို့တွေကစောက်ယူနေမှာမဟုတ်လားဟုတ်တယ်အဲ့လိုလုံရင်တူရှင်းပြောရရင်ဗျာဖိတ်ခေါ်ရဆိုတော့အဲ့လိုဖိတ်ခေါ်ရတာမဟုတ်ဘူးဗျသူသာတကယ်စေတနာရှိရင်မတော်ဆဆူကြီးတို့ပေါင်ရအားလုံးဟိုလော့ပြီးလက်ရှိချက်ချင်းအပြည့်ရပြီးကျွန်တော်လူတွေကိုလေးလေးသာဖိတ်ခေါ်အလဲဂျားကနေပြီးတော့ဒီအစိုးရပိုင်းဆိုင်ရာအခုတရုတ်ကလုံချက်တရုတ်လို့ဒီလိုမျိုးဟိုနေ့နေနဲ့ဂျားကထားပြီးတော့အကုန်လုံးဆွေးနွေးဒါတကယ်ဆွေးနွေးပွဲပါထားလည်းဖြစ်လာမှုမရှိပါဘူးဘယ်သူတဖြစ်မှာလဲဒီလိုမျိုးလုံပြီးတော့အားလုံးဖိတ်ခေါ်မှတော့သူကနေရာမရတော့ဘူးလေဒီကောင်ချိုးစင်တက်ရမှာသူလုံမလားမလုံဘူးအခုကလည်းဖြစ်ကြတာမှင်နဲ့တွေးဝင်ခွဲတာဒီလိုမျိုးမတီကောင်တွေကစစ်တပ်တွေးခွဲဖို့ပဲတက်တာမှင်နဲ့တွေးခွဲတာအန်ယူဂျီလောက်ခါမဟုတ်တဲ့ PDF ဖွဲ့တို့ဘာညာတရကာတို့ဒီကောင်တွေလောက်တာတွေးခွဲတာဗျအ
ဲ့တော့ခေါင်းထဲတွေပဒီနွေတဲ့ဘက်လူတွေကလည်းငအုံးနေမဟုတ်တော့ဘူးတိလာအားလုံးလူငယ်လေးတွေတိလာမင်းတို့ထောက်ဆယ်စားလောက်ညံ့မြင့်တဲ့ကောင်းတွေအဲ့တော့ကျွန်တော်တို့ကရှင်းရှင်းလေးအခုတော့လော့စဲအဲ့ချင်ညာချက်တွေဘာမှဘယ်သူမှလည်းစိတ်ဝင်စားမှမဟုတ်ဘာမှလည်းသဆွေးနေမှာမဟုတ်ဘူးအဲ့တော့အဲ့အတွက်အားလုံးအေးစစ်စစ်လေးပါနေပါလို့နော်အေးအေးစစ်စစ်ပါကျွန်တော်တို့ကောင်းပြီဆိုတော့ကျွန်တော်သဆွေးနေစရာအကြောင်းမရှိဘူးဒီလိုကလင်ကကြက်မျိုးအဲ့တော့ကျွန်တော်အမြင်ကတော့ပြောရရင်တော့ဘာဆွေးနွေးစရာမှအကြောင်းမရှိပါတော့သူဘလို့ပဲဖိတ်ကောဖိတ်ကောဝင်းအောင်လိုက်ဆိုတော့ကောင်းကလင်ကစ်ချပါနိုင်ငံတကာကိုရှိုးပြဖို့တော့ရွေးကောက်ပွဲလုပ်ပေးဖို့လိုတယ်ဒီကောင်အရှင်တို့ထွက်ဖို့သိတာကဘာရှိုးပြဖို့ပြီးရင်တကယ်တကယ်သဆွေးနွေးကြည့်လေ NCA ဆွေးနွေးသလိုဖြစ်ပါမှာပေါ့အာဆွေးနွေးဖို့ခေါ်လိုက်စီဝေးခေါ်လိုက်တယ်ဘယ်နှစ်ရက်ဆွေးနွေးတယ်ပြီးရင်တစ်နှစ်လောက်စောက်လိုက်ရအောင်အာသိတာစဉ်းစားကြပါဦးဟိုကလည်းမထည့်ရတရားဝါဟိုကမပြေလည်းပြန်အခုတည်းကတည်နေပြီနော်အလောင်းအာနောက်တော့6လောက်နေအေးအစီဝေးထားလို့လိုက်အဲ့ဒီထဲမှာဘသူအုပ်ချုပ်တယ်ဒီကောင်လေးအုပ်ချုပ်နေတာလေပြီးတဖြည်းဖြည်းနဲ့သူနာမည်ယူမှာခလေးကွက်တွေအဲ့ဒါတွေကတလားဟိုးမတန်းရွှေတို့တိမ့်စိန်တို့တုံးခဲတဲ့ကွက်တွေရိုးစရာကြီးဝိုင်းဒီခေတ်မှာမရှိတော့ဘူးအဲ့ဒါတွေကအဲ့တော့ကျွန်တော်အပြင်ပြောရရင်တော့ကျွန်တော်တော့အဲ့ဒါယူခေါင်းနဲ့တော့မထည့်ဘူးဒီကောင်လေးအဲ့ထုတ်ပြန်စားထွက်လာကြည့်လိုက်တော့ငါပေါ်တွေပဲသွားမယ်လို့တကယ်ပြောတာတကယ်သွားတဲ့ကောင်လေးငါပေါ်လို့လားခင်ဗျာခေါ်လိုက်အဲ့မှာဒီကောင်လေးတဆွေးလို့တဲ့ကောင်လေးကလည်းငါပေါ်တွေပဲနောက်ဆုံးအဲ့ဒီစာထုတ်ရတာကိုထောက်ခံထားတဲ့ပါတီတွေခင်ဗျားတို့တချီချီရွေးကောက်ပွဲတော့2020ရွေးကောက်ပွဲတော့ဗနမေးရခဲ့တဲ့ကောင်တွေတမဲမမရခဲ့တဲ့ကောင်တွေကြီးပဲနေရဘလောက်ရခဲ့တဲ့ကောင်တွေဆိုတော့တမဲကြီးလိုက်အောင်အဲ့တော့ဒီငပေါ်တွေငပေါ်တွေပဲထောက်ခံမယ်ကျွန်တော်တို့ဘက်ကလူတွေကငပေါ်တွေမဟုတ်တဲ့အတွက်ကြောင့်မလို့ဒီစောက်ပေါ်တွေပြောတဲ့အတိုင်းဘယ်သူမှသွက်လုံးမှာမဟုတ်ပါဘူးလို့ပြောရင်းနဲ့ပဲကျွန်တော်ဒီဗီဒီယိုဖိုင်လေးကိုအဆုံးသတ်ပြစီကဲရှင်းတယ်ဗျနော်အဲ့တော့တွားပြီးမှပြောရလို့တရားမှမရှိပါဘူးနော်တိုင်းရင်သားဖွဲ့တွေအားလုံးသိပြီးသားပါနော်ဒီချိန်ချင်းဆက်ထုတ်ပြီးကလေးရပါနော်အားလုံးကကန့်ကွက်လိုက်တာပါနော်ဒီတော်တော်လေးကိုညံစီသွားတယ်ပါနော်အဲ့တော့ဒီချစ်ကောင်စီနဲ့ပူပေါင်းဖို့တစ်ဖွဲ့မှလည်းစာထုတ်ပြန်ထားလည်းမတွေ့ရပါဘူးနော်ကဲနောက်ထပ်ကျွန်တော်ကြည့်ရမှာကတော့ဒီရှမ်းပြည်နယ်ဖက်မှာပါနော်ဒီရွေးကောက်ပွဲတွေရွေးကောက်ပွဲနဲ့ပတ်သက်တဲ့တကောင်စင်းတွေပါနော်စပြီးကောက်နေတွေ့ရတယ်ပါနော်အဲ့တော့ဒီအဲ့ဘက်ကပြည်သူတွေကဘာဆိုရင်လဲဆိုတော့ဒီတကောင်စင်းကောက်တဲ့ဟာတွေကပါနော်သူတို့ဒီစစ်မှုထမ်းဖို့သူတို့စင်းကောက်တဲ့ပုံစံနဲ့ကောက်နေတယ်တွေ့ရတယ်ပါနော်အဲ့ဒီအတွက်သူတို့ဘယ်လိုမျိုးဆိုရင်လဲဆိုတော့ပြပြထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်တစ်ချက်လောက်သွားကြည့်အောင်နော်စစ်ကောင်စီကအော်တိုဘာ၁ရက်နေ့ကနေ15ရက်နေ့အထိတံခါးစီးရင်တွေကိုပြန်လည်ကောက်ယူတွားမယ်လို့ကြေညာပြီးတဲ့နောက်ပိုင်းမှာတော့ရှမ်းပြည်တဝန်းမှာလည်းတက်မှတ်ထားတဲ့ရက်ထပ်ပူစော်ပြီးကောက်ယူနေပါတယ်။ဟွန်းအခုလိုစစ်ကောင်စီကတံခါးစီးရင်ကောက်ယူနေတာဟာစစ်မှုထမ်းနိုင်မဲ့အတူတွေဘလောက်ရှိမလဲဆိုတာသိချင်တာဖြစ်နိုင်တယ်လို့ရှမ်းပြည်ရှေ့ပိုင်းမိုင်းတုံမြို့ဒေသခံတို့ကတော့အခုလိုပြောပါဗျာ။အင်းစစ်စင်းနေအိမ်ထောင်စုတစ်ခုထဲမှာစစ်မှုထမ်းနိုင်မဲ့လူငယ်တွေဘလောက်ရှိလဲဆိုတာကိုသူတို့သိရှင်းတာနေမှာပေါ့တကယ်တမ်းဆိုလို့ရှိရင်တကောင်စင်းအောင်ကောက်စရာမလိုစစ်မှုထမ်းဖို့ဆိုရင်လည်းသူတို့ဒီတိုင်းဖမ်းယူနေတာရှိတာပဲညအိမ်ပြန်နောက်ကျတဲ့သူတွေပြီးရင်ဒီအပြစ်မှာရှောက်သွားနေတဲ့လူငယ်တွေဆိုရင်လည်းသူတို့ဖမ်းပြီးတော့မှစစ်မှုထမ်းခိုင်းနေရလေဒီရွေးကောက်ပွဲအတွက်မဟုတ်ပဲနဲ့ဒီစစ်မှုထမ်းဖို့ဖြစ်မှာတော့အစိုးရမိတာပေါ့ရှမ်းပြည်အတွင်းမှာစစ်ဘေးရေဘေးကြောင့်ထွက်ပြေးတိမ်းရှောင်မှုတွေရှိပေမဲ့လည်းစစ်ကောင်စီလက်အောက်ခံလူမှုကြည်ကြရေးဝန်ကြီးဌာနကတော့တန်ကောင်စင်းကိုကောက်ယူသွားမှာဖြစ်ပါတယ်။စင်းရင်ကောက်ခံရမယ့်သူတွေကတော့အမီအတက်နေရာလိပ်စာနဲ့အပန်းရောင်ကတ်မှတ်ပုံတင်ကန်ဆောင်ထားခြင်းမရှိဆိုတာကိုစစ်စေးမေးမြန်းပြီးတော့ကောက်ယူသွားမှာဖြစ်ပါတယ်။ဒါပေမဲ့လည်းစစ်ကောင်စီက2008ဥပဒေကိုစော့ကင်ပြီးတော့တိုင်းပြည်ငြိမ်းချမ်းရေးအတွက်လှုပ်ဆောင်သွားမယ်ဆိုရင်တော့မဖြစ်နိုင်ဘူးလို့နိုင်ငံရေးလှစ်လာတုံးတက်တို့ကတော့အခုလိုပြောပါတယ်စစ်တပ်ကဖွဲ့စည်းပုံအစီအခံဥပဒေ2008ကိုကင်ဆယ်ပြီးတော့တိုင်းပြည်ငြိမ်းချမ်းအောင်လုပ်မယ်ဆိုတော့မဖြစ်နိုင်တာတိုင်းဒါအားလုံးအတွက်တန်းတူညီမျှမှုမရှိတည်တည်ရွဲ့တော့စစ်မှန်တဲ့ငြိမ်းချမ်းရေးဆိုတာမဖြစ်နိုင်ဘူးဖွဲ့စည်းပုံအစီအခံဥပဒေမပြင်သေးတဲ့ရွေ့တိုင်းဒါတန်းတူညီမျှမှုရရှိရေးအတွက်မလုပ်နိုင်သေးတဲ့ရွေ့တော့ဒီနိုင်ငံမှာတော်လှန်မှုတွေစစ်ပွဲတွေတိုက်ပွဲပြီးပခါတွေပေါ်ပေါက်လာဦးမှာပဲချင်းလက်နက်ကန်6ဖက်ပါဝင်တဲ့ချင်းညီနောင်အဖွဲ့ကတော့၎င်းတို့ဒေသအတွင်းငကောင်စင်းကောက်ယူမှုကိုတားမြစ်မှာဖြစ်ပြီးပူပေါင်းပါဝင်သူတွေကိုလည်းအရေးယူသွားမယ်လို့စတေမာ30ရင်းနေမှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်ကဲဒါကတော့ရှမ်းပြည်နယ်ရဲ့အခြေအနေဖြစ်ပါနော်အဲ့တော့သူတို့ဘက်မှာတော့ဒီဒကောင်စင်းကောက်တဲ့အခြေအနေကစစ်မှုထမ်းဥပဒေကိုအတင်းတွတ်တွင်းဖို့လုပ်နေတဲ့စင်းကောက်ချင်းလားဆိုပြီးတော့သူတို့ဆွေးနွေးနေတာတွေ့ရပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမှာကတော့ခေတ်သစ်ကတင်ဆက်ထားတဲ့ဒေသနဲ့ပုံကိုကျွန်တော်သွားကြည့်လိုက်အောင်နော်။မြန်မာနိုင်ငံကနေအလဲပတ်နိုင်ငံကူးလက်မှတ် PV နဲ့ပြည်ပမှာသွားရောက်လှုပ်လှုပ်ကင်မဲ့သူတွေကိုလစ်စစ်ကနေထွက်ခွင့်မပြုဘူးဆိုပြီးစစ်ကောင်စီကဒုတိယကြိမ်ထပ်မံကြေညာလာပြန်ပါတယ်။ဒီကနေ့အော်တိုဘားလ3ရက်နေ့မှာပဲ
အချက်ဖက်စကောင်စီရဲ့ဝါရဖြန့်တင်းဇာတွေမှာဒုတိယအကြိမ်ထပ်မံကြီးညာထားတာပါအဲ့ဒီကြီးညာချက်မှာသူတို့ပြောထားတာကမြန်မာနိုင်ငံကနေအလဲပတ်နိုင်ငံကူးလက်မှတ် PV နဲ့ပြည်ပမှာပွားရောက်အလုပ်လုပ်ကြိုင်မဲ့သူတွေကိုစီစစ်တွေ့ရှိနေတဲ့အတွက်လေစိတ်ကနေထွက်ခွင့်မရတဲ့သူတွေဟာလေရင်လက်မှတ်ခအပါဝင်တခြားကုန်ကြရိတ်တွေပါဆုံးရှုံးနေတဲ့ဖြစ်စဉ်တွေဖြစ်ပေါ်နေတဲ့ဆိုပြီးပြောထားပါတယ်တစ်ဖက်မှာတော့စစ်ကောင်စီကပဲစစ်မှုထမ်းမှုအကျုံးဝင်တဲ့အသက်18နှစ်ကနေ35နှစ်အတွင်းရှိတဲ့အမျိုးသားတွေကိုပြည်ပထွက်အလုပ်လုပ်ခွင့်ပိတ်ပင်ထားပြီးအခုခါမှာအလဲပတ်နိုင်ငံကူးလက်မှတ် PV နဲ့ပြပကိုသွားမဲ့သူတွေကိုပါပြပထွက်အလုတ်လုတ်ခွင့်မပြုတလို့လေစိတ်ကနေထွက်ခွင့်မပြုဘူးဆိုပြီးပြီးခဲ့တဲ့ဩဂုတ15ရက်နေ့ကတကြိမ်အခုဒီကနေ့အော်တိုဘာလ3ရက်နေ့မှာဒုတိယအကြိမ်ထပ်မံကြီးညာလာပြန်တာပါလက်ရှိမှာတော့အဲ့ဒီလိုစစ်ကောင်စီရဲ့တင်းကျပ်မှုတွေကြောင့်လေစိတ်ကနေအလဲပတ်နိုင်ငံကူးလက်မှတ် PV နဲ့ပြပသွားမဲ့သူတွေဟာတချို့ဆိုစာရွက်စာတမ်းအစုံလင်ပြနိုင်တာတော့လေစိတ်ကနေလှည့်ပြန်ခဲ့ရတာတွေလဲဒုနဲ့ဒစ်ရှိနေပြီတချို့ကလည်းလေစိတ်ကနေထွက်ခွင့်ရဖို့လေစိတ်တာဝန်ကြစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပေါင်းပြီးလှုပ်ထားတဲ့ VIP service ဆိုတဲ့လမ်းကြောင်းကနေငွေကျပ်30ကနေ350အထိဈေးပေးပြီးတွားနေရတာတွေလည်းရှိနေတယ်လို့ထိုင်းနဲ့ကိုရီးယားပြည်ပခီးတွား agency ရဲ့ director တဦးကရှင်းပြထားပါတယ်ခင်ဗျာ။ကျေနော်ဒီတစ်ခါဒင်းနိုင်တိုင်းဘက်မှာနောက်သတင်းတစ်ခုပေါ့နော်ဒါတော့ဘုတ်ပြင်းမြို့နယ်မှာအချက်ဖက်စစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ကားကိုဒေါ်လာရေးတပ်တွေကကြားဖြတ်တိုက်ခိုက်ရမှာစစ်ကောင်စီဘက်ကအရာရှိတဦးအပါဝင်3ဦးကတော့အသီးသီးသေကုန်ကြပြီလို့ Flying Star Force တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရင်ကုန်ခေတ်တိကိုပြောပါရယ်စက်တင်ဘာလ29ရက်နေ့ကပဲဒင်းတိုင်းတိုင်းပုတ်ပြင်းမြို့နယ်အခြေစိုက်ရေတပ်တရင်ကအချက်ဖက်စစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ကားကို Flying Star Force တပ်ဖွဲ့ရဲဘော်တွေကနေလမ်းကနေအသင်းဆောင်ပြီးအရင်ဆုံးမိုင်းဆွဲပြီးတာနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခတ်ခဲ့တယ်ဆိုပါရယ်အဲ့ဒီလိုကြားပြတ်တိုက်ခိုက်မှုအတွင်းစစ်ကောင်စီရဲ့ရေတက်ကဗိုလ်ကြီးအဆင့်ရှိသူတဦးအပါဝင်နှစ်ဦးကတော့မိုင်းမီဒါနဲ့ပစ်ခတ်တိုက်ခိုက်မှုတွေအတွင်းမှာပဲတခါတည်းသေသွားပြီးတော့ဂျန်နဲ့တယောက်ကပြင်းထန်တန်ရာနဲ့ကော့တောင်းစေးုံရောက်မှသေသွားတယ်လို့လဲ Flying Star Force တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကပြောထားပါတယ်ခင်ဗျစစ်ကောင်စီကိုလေ6စီးပေးတဲ့ကိစ္စနဲ့ပတ်သက်ပြီးရောင်းပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နော်တော်တော်လေးကိုဂရထနေတာဖြစ်ပါတယ်နော်အဲ့တော့ဒီလေ6စီးကတကယ်တော့ဒီနိုင်ငံခြားနေတဲ့ဒီတခြားနိုင်ငံနဲ့စစ်ဖြစ်လို့မဟုတ်ဘဲနဲ့ကိုပြည်သူကိုဘုံကျဲဖို့သူတို့ဝယ်တာဖြစ်ပါတယ်နော်အဲ့ဒါကိုတရုတ်နိုင်ငံကလည်းဒီလိုမျိုးရောင်းပေးနေတဲ့အခြေအနေကျွန်တော်တွေ့ရပါဘောနော်အဲ့ဒီပြင်သူတို့ရဲ့စစ်တပ်ထဲမှာလည်းဒီလေရင်နဲ့ပတ်သက်ပြီးတော့မျိုးဘယ်လိုမျိုးလှုပ်ရှားတဲ့အဖွဲ့တွေရှိလဲဆိုတာကိုတိစထားတဲ့ဗီဒီယိုလေးချက်လောက်ကြည့်ကြအောင်နော်ဖိတ်ကလာကြလာတာနဲ့အမျှစစ်ကောင်စီဟာမြေပြင်စိုးမုံမှုတဖြည်းဖြည်းနှဲလာပါတယ်ဒါကြောင့်လေတပ်ကိုအာကိုဘီလေချောင်းကနေဘုံကျဲတိုက်ခိုက်တာတွေဒလက်ဆက်လှုပ်ဆောင်နေကြတာပါတရုတ်ကဝယ်ယူထားတဲ့ FTC 2000ကျင်းကြီးတိုက်လေရင်တွေကိုလေကြောင်းတိုက်ခိုက်မှုအတွက်အဓိကအားထားနေရတာဖြစ်ပြီးအဲ့ဒီ FTC 2000ကျင်းကြီးတိုက်လေရင်အုံမှုဖြစ်တဲ့ဒုတိယဗိုလ်မှူးကြီးဝင်းဟန်ဦးဟာလည်းအရေးပါလာတယ်လို့လေတက်အတိုင်းဝိုင်းကပြောပါတယ်။တချို့က2023ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာအမေကြောင်ညာစာအမှတ်242မြင်းဆောင်2023နဲ့သူ့ကိုတမတော်ဆိုင်ရာစွမ်းရည်တက်တီဂုံလူဆောင်တစိမ့်နဲ့သူရဲကောင်းမှတ်တမ်းဝင်တစိမ့်ပေးအပ်ခဲ့ပါသေးတယ်။ဒုတိယဗိုလ်မှူးကြီးဝင်းဟန်ဦးက FTC 2000ကြီးတိုက်လေရင်အုံမှုဖြစ်နမ်ဆန်လေးတက်မှာအထိုင်စခန်းချကုတ်ကဲနေပြီးသူရဲ့ဇနီးတဲ့ခင်တနာကျော်ဆွေနဲ့အတူနမ်ဆန်လေးတက်မှာနေထိုင်တာလည်းဖြစ်ပါတယ်။သူဟာ2022ခုနှစ်ကတည်းက FTC 2000ကြီးလေရင်အုံမှုဖြစ်လာခဲ့ပြီးလေရင်စီပြင်ပထုတ်ရောင်းတာအပါအဝင်လေရင်ပြင်ဆင်မှုဆိုင်ရာဇယိတ်တွေပိုတင်ပြတာတွေကြောင့်တလကို 3,000 ခန့်ဝင်ငွေရှိတယ်လို့သိရှိရပါတယ်။လေကြောင်းကနေအရက်သားပြစ်မှတ်တွေကိုရရဆက်ဆက်ပြစ်ခတ်တိုက်ခိုက်နေတဲ့လေတပ်မှာစစ်ကောင်စီအခက်လေတပ်အရာရှိကြီးများအချက်လို့ဆိုရမလို့ခင်မကောင်းချိန်မှာတော့လှုပ်ရှားချသူတွေရှိနေတာကိုအများသိရှိအောင်တင်ဆက်ပေးလိုက်ရပါတယ်ရှင်။ကဲဒါကတော့စစ်ကောင်စီရဲ့လေတပ်ထဲမှာလှုပ်ရှားနေတဲ့အဖွဲ့တွေပေါ့နော်။အဲ့ဒီပြင်ဒီစစ်ကောင်စီရဲ့လီဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးထားတယ်ပေါ့နော်အာဒီဗိုလ်ကြီးထက်မြတ်တို့ရဲ့စကားဝိုင်းလေကျွန်တော်တစ်ချက်လောက်ကြည့်အောင်နော်ဒီလေရင်တွေကဘာကြောင့်ဝင်တာလဲဘယ်လိုမျိုးပြည်သူတွေဒုက္ခပေးမလဲပေါ့နော်ဘယ်လိုမျိုးတက်ခတ်နိုင်ရင်စွမ်းရည်ရှိလဲဆိုတဲ့အကြောင်းလေးတွေဆွေးနွေးထားဖြစ်ပါတယ်နော်6စီးရောက်လာတယ်အခုကျွန်တော်တို့2024ဩဂတ်လမှာပဲကျွန်တော်တို့ဒီ6စီးရောက်တာပေါ့အဲအဲ့ဒီမှာကျွန်တော်တို့ဒီ2022ကရောက်တဲ့ဟိုတက်တော်ဝင်ထားတဲ့တဲမှာကျွန်တော်တို့လေရင်နံပါတ်1405ပေါ့ဟော1405ကတော့ကျွန်တော်တို့ရှမ်းမြောင်ကုတ်ခိုင်မှာ KIA ရပဲပြစ်ချလိုက်တာပေါ့နော်အိုးခဆိုင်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 အန်တီကိုပြစ်ချလိုက်တဲ့အခါကျတော့
အတိကြီးဟုတ်ကဲ့အတိကြီးကိုသူကအားလုံးပေါင်းတိုးတဲ့12စီးကိုမှတစီးပြစ်ချခံလိုက်ရတော့ကျွန်တော်တို့17စီးပဲအခုလက်ရှိရှိနေတာပေါ့ဩ17စီးကြံသေးရပါတော့နော်ဘာဖြစ်အဲ့တော့တက်တော်ဝင်ထားတဲ့အဲအဲ့အဲ့နံပါတ်နဲ့လင်းကြီးကရှိရလေနော်တက်တော်ဝင်တော့ပုံလားမသိဘူးနော်ပြစ်ခံရတဲ့ကောင်လေနော်အဲအဲ့လိုမျိုးပဲထပ်ဖြစ်ပါစီပေါ့နော်ထပ်ဖြစ်ပါစီအဖွဲတွေကလည်းကျိန်းထားတာပေါ့နော်ဟိုဘလောက်တောင်မှဟိုမရိုင်းတဲ့ကောင်တွေလဲဆိုပြီးတော့ဒါလာခဲ့မင်းတို့ကြိုက်လောက်လာခဲ့ပါနော်ချမယ်ဆိုရပုံစံမျိုးနဲ့ကျိန်းတာလည်းရှိတယ်ပါနော်အဲကြတော့ဘယ်နေ့မှတရင်ကောင်းထက်ကြရအောင်မလဲပေါ့နော်ဒါလည်းအစ်တကြီးတွေလေနော်တရင်ကောင်းထက်ကြအောင်လဲဆိုတော့ကျွန်တော်စောင့်မျှော်ရုံပေါ့နော်အဲနောက်ခါဒါအခုရောက်တဲ့6စီးမှာသူက3စီးကိုနမ်ဆန်မှာထားမယ်နောက်ထပ်3စီးကိုမေ့ချီလာမှာထားမယ်ပေါ့နော်ပြီးတော့အဲ့မှာသူကဒီ FTC 2000ကြီးအုပ်မှုအနေနဲ့ပေါ့နော်သူကဒုတိယပုံမွေးကြီးအဝင်းဟန်ဦးပြီးရင်ဒုအုပ်မှုအနေနဲ့ဘုံမှုဇေယာထွန်းဆိုပြီးတော့ဒါသူတို့နှစ်ယောက်အဲအနမေတွေပါပါလာပြီပေါ့နော်ပါလာပြီဆိုတော့အဲ့ဒီကောင်နေရဲ့ရာဇဝင်လေးတွေအကြောင်းနေရောဆရာကြီးတိတလောက်လေးပေါ့နော်ပြန်ပြီးဝေမျှစေခြင်းနဲ့ဟုတ်ဒီဟိုဟာပေါ့ဒုဗိုလ်မူကြီးဝင်းဟန်ဦးကတော့ကျွန်တော်တို့ဒီ FTC 2000G လေအုံမရောက်ခင်မှာသူကပထမကျွန်တော်တို့မြစ်ကြီးနား data scan ဌာနချုပ်ပေါ့နော်အမှတ်21ကြားဖြတ်တိုက်ခိုက်ရေးအုပ်ပေါ့အဆယ်ပဲမောင်းခဲ့တဲ့သူကပိုက်လို့အဲ့နောက်ကဇေယထွန်းဆိုတော့သူရဇေယထွန်းကတော့ဘုံမှုဇေယထွန်းကတော့ဩသူကသူရလားဇေယထွန်းကတော့သူရဘွဲရတာဟုတ်လားသူရဘွဲရတာသူကတော့ကျွန်တော်တို့အမှတ်68ဘုံကျဲလေအောင်ပတိန်လေးတဲ့စကန်ဌာနချုပ်ကပေါ့နော်ဒီ A5 ကနေပြီးတော့ FTC 2000G ကိုရောက်သွားတာဒီဇေယထွန်းကဟိုကြီးရတယ်သူရဘွဲရတာသူကဒီ2019လောက်မှာပေါ့2019လောက်မှာဒီ A5 နဲ့ KIA ကိုဘုံကျဲတာဘုံကျဲတဲ့အချိန်မှာကျွန်တော်တို့ KIA ရပဲပြစ်ချလိုက်တာပေါ့ပြစ်ရှာတဲ့အချိန်မှာသူကလေရင်ကဟိုနောက်ပိုင်းကိုမှန်ပြီးတော့နောက်ပိုင်းကိုမှန်ပြီးတော့ကျွန်တော်မြေကြီးနားလေလေဟိုပါပေါ့လေတက်ကိုပြန်ဆင်းတာပေါ့ဆင်းတဲ့အချိန်မှာလေရင်ကတော့မီးလောင်အဲ့အချိန်မှာသူအီချက်လောက်လိုက်တာအီချက်လောက်လိုက်ပြီးတော့သူကခုနလေရင်ကိုဂျန်တုနယ်မြေထဲမှာဟိုမကြံခဲ့ပဲနဲ့မကြံခဲ့ပဲနဲ့ဒီကွင်းထီရအောင်ဆင်းနိုင်တဲ့အတွက်ကြောင့်သူသူရပွဲပေးထားပေါ့အဲ့ဒါကြောင့်သူကအဲနှစ်ယောက်လုံးကတော့ခုနဟိုတယောက်က10ဘန်တယောက်က A5 ဘုံကျဲလေဥက္ကပေါ့ဒီအခုလက်ရှိ FTC 2000G အုပ်မှာရောင်းနေတဲ့ pilot တော်တော်များများကျွန်တော်တို့ S7 နဲ့ A5 က pilot တွေတော်တော်များတယ်ပေါ့ဟုတ်အဓိကတော့ပြည်သူဘုံကျဲတိုက်ခိုက်နေတဲ့ကောင်းနေကြီးပဲပေါ့နော်အဲ့လိုကောင်းမျိုးကြီးပဲရတယ်ပြီးရင်တော်တော်ကြီးစရာကောင်းတယ်နော်ဘဝလေးရင်မီးလောင်ပြီးပြန်ဆင်းတာတော့မှပစ်ချခံရတယ်ဗျပစ်ချခံရပြီဆိုတော့မင်းလေပေါ်မှာနေသေးလေရင်ကြီးလည်းပါသေးရပါတော့ကတ်လောက်တာလည်းသူများကိုဘုံသွားကျဲတာပေါ့နော်ဒါတော့မှပစ်ချခံရတယ်အဲ့ဟာတော့မှပဲသူသားဘွဲရတယ်ဆိုတော့တော်တော်ဆိုးဆိုးနေပဲပေါ့နော်ဒီကောင်လေးတော်တော်သိက္ခာမရှိတဲ့ကောင်နေနော်ဟုတ်တယ်ဘယ်လိုပဲဖြစ်ဖြစ်အခုဒီကောင်ဆိုလဲဒါ तू ဒုအုံမှုပေါ့နော်အဲ့တော့ तू ဦးစီးတဲ့အဖွဲတွေရောဘယ်လောက်ဟိုဟာဖြစ်မလဲပေါ့နော်ခုနလိုဘယ်လောက်ထိပစ်ချခံရမလဲဘယ်လောက်ထိပြင်းခံမလဲဘယ်နဲ့စီးမိလောင်မလဲဆိုတဲ့ဟာကိုတော့စောင့်ကြည့်အောင်ပဲပေါ့နော်ဟုတ်ပါကဲဒါကတော့ဘွေးထမြတွေရဲ့စကားဝိုင်းလေးဖြစ်ပါတယ်เนาะအဲ့တော့ဒီလေရင်တွေကတော့ပြည်သူတွေကိုတော်တော်ဒုက္ခပေးတဲ့လေရင်တွေဖြစ်ပါတယ်เนาะအဲ့တော့သူတို့အခုဝယ်နေတာလဲတခြားနိုင်ငံတွေတိုက်ဖို့မဟုတ်ဘဲねဒီပြည်သူတွေပဲသူတို့တိုက်ဖို့ပေါ့เนาะပြည်သူဘန်ဒါတွေနဲ့ဝယ်တာဖြစ်ပါတယ်เนาะတော်တော်ကြီးကိုစစ်ကောင်စီရဲ့ရုပ်မှာပတ်သက်မှုဖြစ်ပါတယ်เนาะဒီလေရင်နဲ့ပတ်သက်တဲ့ဒီပြဿနာတွေကိုလဲပေါ့เนาะအမြန်ဆုံးဖြေရှင်းတဲ့နည်းလမ်းတွေတွေ့ပါစေလို့ကျွန်တော်လည်းဆုတောင်းမှာဖြစ်ပါတယ်เนาะဒါမှပဲပြည်သူတွေကတက်တာမှာဖြစ်ပါတယ်ဟုတ်ကဲ့နေ့လည်ပြင်တစ်ဖက်အနေနဲ့ပေါ့เนาะသတင်းတွေညာဒီလောက်ပဲဖြစ်ပါတယ်เนาะစာဆုံးရှိပေးသူရောက်ရှိတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညချက်မှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်เนาะ